ထိုင်းနိုင်ငံနဲ့မြန်မာနိုင်ငံကပညာရေးစနစ်ကွာခြားပုံတွေကိုတဝဲမြို့ပုဂ္ဂလိကကျောင်းကကျောင်းသား80ကျော်ကထိုင်းနိုင်ငံပရာကျွတ်ခေရီခန်နီးပညာကောလိပ်မှာတက်ရောက်လေ့လာခဲ့ပါတယ်။ဒီသတင်းကိုအောင်ကျော်ကတင်ဆက်ပေးမှာပါရှင်။တဝဲမြို့ကိုပိုင်ထက်တန်းကျောင်းကကျောင်းသား80ကျော်ပါဝင်တဲ့အဖွဲ့အားထိုင်းနိုင်ငံပရာကျွတ်ခေရီခန်ခရိုင်မှာရှိတဲ့နီးပညာကောလိပ်ကိုနိုဝင်ဘာလ22ရက်နေ့ကစတင်ပြီး2ရက်တာတက်ရောက်လေ့လာခဲ့ကြတာပါ။နိုင်ငံကျောင်းသားချင်းချင်းချိတ်ဆက်ပြီးတရားဝင်လေ့လာရေးလှုပ်ဆောင်တာပထမဆုံးချိန်ဖြစ်ပြီးမတူညီတဲ့ပညာရေးစနစ်ကြောင့်ကိုသိရှိစေခြင်းတဲ့အတွက်အခုလိုပြုလုပ်ခဲ့တာဖြစ်တယ်လို့စီစဉ်ဆောင်ရွက်သူကဆိုပါတယ်။ကျွန်တော်တို့မြန်မာပြည်မှာတော့ကြက်မှတ်တဲ့ပညာရေးစနစ်မျိုးပေါ့ဒီမှာတော့ practical လက်တွေ့ကိုဦးစားပေးတဲ့ပညာရေးစနစ်မျိုးဆိုတော့မတူညီတဲ့ပညာရေးစနစ်မျိုးရှိနေပါတယ်။ဒါကိုကျွန်တော်အနေနဲ့ကလည်းကျွန်တော်မြန်မာပြည်ကကျောင်းသားကျောင်းသူတွေနဲ့ဆရာဆရာမတွေသိရှိစေခြင်းတာဖြစ်ပါတယ်။ဒီရွယ်ချက်နဲ့ကျွန်တော်တို့ကျောင်းအောင်သွားပြီးတော့မှ project တင်ပြီးတော့မှခွင့်ပြုချက်တင်တဲ့အခါမှာကျောင်းဘက်ကလည်းပြောရလဲလိုလိုလားလားနဲ့ပူပေါင်းဆောင်ရတာဖြစ်ပါတယ်။ဒါကြောင့်မလို့ဒီဒါကတော့အစာပြိုးဆွေစဉ်လေးဖြစ်ပါတယ်။အရင်တော့ဒီဥစ္စာပေါ့နော်တချို့ကျောင်းတွေလာရောက်လဲပတ်ပူးတာရှိပါဒါပေမဲ့ official မဟုတ်ဘူးပေါ့။ဒီချိန်ကတော့ကျွန်တော်တို့တကယ် official ဖြစ်ပါတယ်။ထိုင်းနိုင်ငံကပညာရေးစနစ်ကလက်တွေ့လေ့လာရေးနဲ့အသက်မွေးဝမ်းကျောင်းဆိုင်ရာတွေကိုဦးစားပေးတင်ကြားနေတာဖြစ်ပြီးမြန်မာနိုင်ငံကပညာရေးစနစ်နဲ့ကွာခြားမှုတွေရှိတယ်လို့လေ့လာခဲ့တဲ့ကျောင်းသားတွေကပြောပါတယ်။အဲ့တော့အခုကဟိုဒီပရာကျွတ်မြို့ရဲ့ဟိုနီးပညာတက္ကသိုလ်သွားလေ့လာခဲ့တာပေါ့နော်အဲ့ဒီကျောင်းမှာတော့ workshop နဲ့ workshop တို့ဟိုနှလုံးပညာနဲ့အသက်မွေးကျောင်းပတ်သက်တဲ့ဟာတွေအသားတော့လေ့လာခဲ့ရတယ်အဲ့ဒီလေ့လာမှုပညာတွေကသားတော့တကယ်ကောင်းတယ်လို့ထင်ပါတယ်သူတို့မှာကျောင်းပြီးတာနဲ့တခါတည်းဘာလုပ်နဲ့ဆက်မယ်ဆိုတာစားပါတစားစီရှင်းပြရတယ်ဆရာကြီးလည်းတကယ်ကောင်းတယ်ဟိုနှိုင်းရင်ချက်ရှင်းရင်တော့ထန်းကျောင်းမှာကသူတို့ကျောင်းပြီးတာနဲ့ဘာလုပ်ငန်းနဲ့ဆက်မယ်ဆိုတာတခါတည်းစိတ်ပေးတာတယ်တောင်းမြန်မာနိုင်ငံမှာကျောင်းအဲ့လိုမဟုတ်ဘူးလို့ဘွဲ့ရောက်ပြီးတော့မှဘာအလုံးမှမရှိဘူးနဲ့အဲ့လိုလမ်းမမှာသွားလူတွေအများကြီးရှိနေတော့ဗောနော်အဲ့ကြောင့်တောက်လဲအဲ့လိုကျောင်းမှာတခါတည်းအလုံးနဲ့ဘာလောက်ခွင့်နဲ့တခါတည်းချိတ်ပေးတဲ့ဟာမျိုးပဲဖြစ်စေချင်ပါတယ်အခုလေးလာရေးခီးစဉ်ဟာဒေတာရင်းပညာရေးဆိုင်ရာပထမဦးဆုံးလေးလာရေးခီးဖြစ်တဲ့အတွက်ခီးစဉ်စတင်ဆောင်ရွက်ချိန်မှာအခက်အခဲတချို့ရှိခဲ့တယ်လို့လည်းတာဝန်ရှိသူတူကပြောပါတယ်တခြားနိုင်ငံကိုသွားပြီးတော့လေးလာတဲ့ trip ဆိုရင်ကျွန်တော်ဒေတာမှာဆိုရင်ကျွန်တော်ထင်တာကျွန်တော်ဦးဆုံးဖြစ်မယ်အဲ့ဒီချိန်မှာတခါမှလည်းမသွားဘူးတခြားဒေတာကိုမိဘနဲ့ခွဲပြီးလဲခလေးတွေမသွားဘူးအဲ့ဒီချိန်မှာကျွန်တော်စ introduce လုပ်တဲ့ချိန်မှာပေါ့တချို့မိဖတွေတော့နည်းနည်းတော့စိုးရင်တာပေါ့ဒါပေမဲ့ကျွန်တော်တို့ထင်ထားတာလည်းအများကြီးပါတယ်ဘယ်လောက်လူကြီးဘယ်လောက်ထိပါလဲဆိုတော့အရင်ကထင်ထားတာ20 30ပဲဒါပေမဲ့အခုဆိုရင်90နီးပါးပေါ့အဲ့လောက်ထိပါလာတယ်ပထမဦးဆုံးပြုလုပ်တဲ့ data ရင်းနိုင်ငံပညာရေးဆိုင်ရာလေ့လာရေးခီးစဉ်မှာထိုင်းနိုင်ငံပရာကျွတ်ခီရီခန်ခရိုင်တွင်ကနီးပညာကောလိပ်စစ်သမိုင်းပြတိုင်းနက္ခတ္တရာပြကန်ငါးပြတိုင်းနဲ့ကမ်းခြေတွေကိုဒဝဲမြို့ကကိုပိုင်ထက်တန်းကျောင်းကကျောင်းသားတွေကသွားရောက်လေ့လာခဲ့ကြပါတယ်။ဒါအပြင်မြန်မာနိုင်ငံရဲ့ပညာရေးစနစ်ကိုလည်းအလွတ်ကျက်မှတ်သားရတဲ့ပညာရေးစနစ်ထက်လက်တွေ့လေ့ကျင့်ရတဲ့အပိုင်းမှာပုံမှန်ဆောင်ရွက်နိုင်အောင်နိုင်ငံတော်အနေနဲ့စီမံဆောင်ရွက်ပေးစေချင်တယ်လို့လည်းသွားရောက်လေ့လာခဲ့တဲ့ကျောင်းသားတွေကပြောပါတယ်။ကျွန်တော်အောင်ကျော်သတင်းပေးပို့ထားတာပါ။